Forever Bless Mama Season 17 နိုင်ငံကျော် ပြည်သူချစ် တေးသက်ရှင် Mama A တေးရနာမြား ဂီတ ဖျော်ပြပွဲ တေးသက်ရှင် Mama A နဲ့အတူ ရာဇာဝင်းတင် တက်မြတ်ဆုံ မောင်သိန်းဝင် လှမြင့်ဝင် ဖိုးတောက်ကြာ ချာ ချုပ်ပြုံး ရီရီတန် ပန်းဤဖြူ စန်းရဆိုင်တောင် စန်းရမျိုးနိုင် စန်းရစီယာမင်းနဲ့အဖွဲတို့မှာ ဖေဖော်ဝါရီလ6ရက်နေ့ညနေ6:00မှာရန်ကုန်မြို့မြို့မကျောင်းလမ်းမှာရှိတဲ့အမျိုးသားစစ်ရုံမှာဖျော်ဖြေတင်ဆက်သွားမှာဖြစ်ပါတယ်။လက်မှတ်များတော့1000ကျပ်1000ကျပ်9000ကျပ်နဲ့ဟော့တ်လိုင်းဖုန်းနံပါတ် 1869ကိုဆက်သွယ်ခေါ်ဆိုပြီးတော့ဝယ်ယူနိုင်ပြီ။ MRTV-4 ရုပ်သံလိုင်းကနေလည်းည9:00ခွဲအချိန်မှာထုတ်လင်းတင်ဆက်သွားမှာဖြစ်တဲ့အကြောင်းသတင်းကောင်းပါအပ်ပါတယ်။